မင်္ဂလာပါရှင် RV ကနေကြိုဆိုပါရစေ။ဒီနေ့မှကလီးငယ်လေးတွေအင်တာနက်အသုံးပြုတဲ့အကြောင်းတင်ပြပေးချင်ပါတယ်။အသက်၄နှစ်ကနေ၈နှစ်လောက်အထိအင်တာနက်အသုံးပြုကြတဲ့အခါမှာဒီကလီးငယ်လေးတွေကကောင်းကျိုးတွေရလားဆိုးကျိုးတွေရောရှိလားဒီအကြောင်းလေးကိုပြောပြပေးချင်တာပါ။ဒီနေ့ခင်မှာ၄နှစ်ကနေ၈နှစ်လောက်အထိကလီးငယ်လေးတွေအင်တာနက်ကိုကျမတို့ပတ်ဝန်းကျင်မှာသုံးနေကြတာတွေ့နေရတာမဆန်းတော့ပါဘူး။ဘာဖြစ်လို့အခုလိုသုံးကြတာလဲဆိုရင်တော့ဒီကြမှန်ကန်တဲ့မူလအရင်းအမြစ်တွေဖြစ်တဲ့သတင်းတွေအချက်အလက်တွေယုံကြည်အားထားရလာတဲ့အတွက်တဖြည်းဖြည်းသုံးရင်းနဲ့ပိုးပို့ပြီးတော့ယုံကြည်လာကြတယ်။အဲဒီတော့လဲပိုးပြီးတော့သုံးလာကြပြန်တယ်။ဘာဖြစ်လို့လဲဆိုတော့မဆုံးနိုင်တဲ့အချက်အလက်တွေအခွင့်အလမ်းတွေနဲ့တုံ့ပြန်မှုတွေကိုရလိုပါပဲရှင်။ကလင်းငယ်လေးတွေအတွက်တော့အင်တာနက်ဆိုတာကကိုယ့်ရဲ့တစ်ခုစနစ်တစ်ခုဖြစ်ပြီးတော့ကဘာတစ်ဝန်းမှာရှိတဲ့တန်းပေါင်းများစွာသောကွန်ပျူတာတွေနဲ့ဆက်ဆက်ပေးထားလို့ပဲဖြစ်ပါတယ်။ဒီတော့လူကြီးတွေကလည်း information တွေရလို့သုံးတယ်။ကလင်းငယ်လေးတွေကလည်းသူတို့မသိတာတွေသိရလို့မမြင်ဘူးတာတွေမြင်ရလို့သုံးကြတယ်။အခုခါမှာဆိုရင်လည်းစကူးဝတ်တီမှာမူဂျိုကအစလူကြီးမိဘတူကဘီနာကနေထိမ့်ပေးရင်းနဲ့ကျောင်းသင်ကားစာကိုစပြီးတော့လုပ်နေကြပြီ။အဲဒီတော့အင်တာနက်ကိုကျောင်းဆောင်မှာသုံးရင်းနဲ့တဖြည်းဖြည်းအင်တာနက်ကိုသုံးလာရင်းနဲ့အပြင်လောကကြီးရဲ့တကယ့်ဘဝအစ်စ်မှန်ကိုတွေ့ရတယ်။ဒီတော့ကလေးတွေကစိတ်ဝင်စားသွားပြီးတော့ပို့ပြီးတော့သုံးလာကြတာပါ။ကမ္ဘာလောကကြီးရဲ့အစ်စ်အပံမျိုးကိုသူတို့တွေ့ရတော့စိုးရိမ်ကြောက်ကြမှုတွေလည်းဖြစ်လာတယ်။တပါးရဲနဲ့ stress ပေါ့နော်စိတ်ကြတာတွေလည်းဖြစ်လာပါတယ်။ဒါကြောင့်မို့ကလေးငယ်လေးတွေအနေနဲ့တော့ social media ကိုတော့မသုံးသင့်ဘူးပေါ့နော်။ဖျားမြအသက်၈နှစ်လောက်ကလေးတယောက်ကိုမိဘကနေ game ကစားတာတို့ email တို့ online service တို့လောက်ပဲခွင့်ပြုသင့်ပါတယ်။ဒီနည်းပညာပြောင်းလဲမှုတွေကကလေးငယ်လေးတွေတုံးတဲ့အတွက်ကြောင့်အပြုတ်သဘောဆောင်လာကောအပြက်သဘောဆောင်လာတွေကောဒွန်တွဲပြီးတော့အကျိုးဆက်တွေဖြစ်စေပါတယ်။ Internet message တို့ email တို့ communication တို့တူနဲ့တူဆက်ဆံပြောဆိုတာတွေလို့အကျိုးကျေးဇူးတွေရပါတယ်။ဒါပေမဲ့လို့ cyber bullying တို့ internet ကိုအသုံးများလွန်းလို့ပြင်းတဲ့ကလေးဖြစ်သွားတာတို့မကောင်းတဲ့ website တွေကိုဝင်မိတာတို့အကြောင်းတစ်ခုခုကိုရင်ဆိုင်ရရင်ချီတုံချတုံဖြစ်နေတတ်တာတို့တုံဆိုင်တုံဆိုင်ဖြစ်တာတို့ဖြစ်လာပြီးတော့တွက်လက်တဲ့ခလီးတယောက်အဖြစ်မဖြစ်လာနိုင်တာတွေလည်းရှိပါတယ်။ဒါလည်းအင်တာနက်တည်သုံးလုံးလုံးပါ။ဟိုးအရင်တုန်းကအင်တာနက်ပေါ်ကစားတုန်းကတော့လူကြီးမိဘတွေကမသုံးသင့်ဘူးလို့ပြောကြပေမဲ့အခုခါမှာတော့မရှိမဖြစ်မသုံးမဖြစ်သုံးရတဲ့အင်တာနက်ဖြစ်လက်ခံလာကြပါပြီ။ခလီးတယောက်ဟာအင်တာနက်ကိုသုံးတဲ့အတွက်အာယုံစူးစိုက်မှုအစွမ်းတွေကိုပိုပြီးတော့စွမ်းဆောင်လာနိုင်တယ်လို့ဆိုရဲသူတို့ရဲ့မှတ်ဉာဏ်ကိုလည်းစနစ်တကျဖြစ်သွားစေတယ်တိကျတဲ့အကြောင်းအရာတွေကိုလည်းထင်းထင်းလင်းလင်းသိမြင်လာရတဲ့အတွက်အထူးတလည်းအကျိုးပြုပြောင်းလဲမှုတွေရစေတယ်လို့ဆိုပါတယ်အသိပညာဗဟုသုတပညာရေးအကုန်လုံးအကျိုးတွေရစေပေမဲ့လို့ဒီနည်းပညာ technology ကတစ်ဖက်ကိုချလိုက်တဖက်ကိုတင်လိုက်နဲ့အသုံးပြရတဲ့အတွက်အာယုံစူးစိုက်ပြီးသုံးရတဲ့အတွက်ကြောင့်ခလီးတယောက်ဟာအချိန်အကြာကြီးသုံးရင် stress ရစေတယ်ခေါင်းကိုက်စေတယ်မျက်စိညောင်းလာတယ်မျက်လုံးကြွက်သားတွေနာလာပါတယ်ခလီးတယောက်အတွက်အချိန်အကြာကြီးသုံးတဲ့အတွက်ကြောင့်စိတ်မကြည်မလင်ဖြစ်လာတတ်တယ်စိတ်အနှောက်အယှက်တွေလည်းဖြစ်လာပါသေးတယ်ရှင်ဒီနည်းပညာဟာခလီးတယောက်အတွက်ကဘာကြီးရဲ့အကြောင်းအရာတွေပို့ပြီးတော့သိလာတယ်ပေါ်ပြီးတော့နားလည်လာတယ်။တခြားသူတွေအပေါ်မှာလည်းအမိအခိုကင်းရင်းနဲ့နေတတ်တဲ့ကလေးတယောက်ဖြစ်လာပါတယ်။ဘ ഹു တုတ္တရေရှာမိနိုင်တဲ့အတွက်ကြောင့်လည်းဘ ഹു တုတ္တကြွယ်တဲ့ကလေးတယောက်ဖြစ်လာစေပါတယ်။အသက်ရှင်နေအောင်ကလေးတွေကိုအင်တာနက်တယောက်တည်းသုံးတာကိုတော့လူကြီးမိဘတွေအနေနဲ့သုံးခွင့်ပြုဖို့တော့မသင့်လာပါဘူးရှင်။လူကြီးမိဘရဲ့ကြည့်ချက်မှုမရှိတဲ့ကလေးတယောက်အတွက်တော့အန်ဒီယရီနဲ့စွန့်စားမှုတစ်ခုဖြစ်လို့နေပါတယ်။ဒါကြောင့်မို့တယောက်တည်းသုံးတာကိုတော့ခွင့်ပြုဖို့မသင့်ပါဘူး။
တင်းကျက်တဲ့စီကံတော့ထားတင်ပါတယ်ဆိုတာကိုတင်ပြရင်းနဲ့ညီကုန်းချုပ်ပြရစေ။နားဆင်နေတဲ့တူတူယောက်စီတိုင်းကိုလည်းအထူးအထူးပဲကျေးဇူးတင်ပါတယ်ရှင်။ကျမကကျူလီယာကျူကျူခင်မ။နောက်တစ်ပတ်တူမှာလည်းကျမတို့ပြန်ပြီးတော့ဆုံကြရအောင်ပါနော်။